အောက်ထပ်က ဟုတ်ကဲ့ ကျွန်တော်စလာရောမိုက်တယ်မလားဟိုအမကိုအင်းကြီးဆိုင်ဖွင့်လိုက်ကြလို့ပါတခြားမဟုတ်တော့မှဟိုကဒီမတော်ဆိုင်မှာကျွန်တော်ဒီစတိုင်လေးတွေဆိုကြည့်လို့ကောင်းလား အားပေးချင်တာလား အားပေးချင်ဟိုအပြိုးကြီးနေနော်အပြိုးကြီးလားမသိအကျဉ်းလာတယ် ဟုတ်တယ်ပါလေအဲ့ဒီအားပေးမယ်ဆိုရင်မောင်လေးဟိုပါလေအမရဲ့ဟိုပါလေအမမောင်လေးကတက်တော့ထည့်တာ ဟောတက်တော့ဟောဆိုင်မှာဖွင့်တာဒီမှာအင်္ဂလိပ်ဆိုင်လမ်းဒါကြည့်ရင်ဝင်ကြည့်လိုက်မယ်လေရလား ရရလေဒါပေမဲ့မောင်လေးတက်တော့ကနေပုံပြပြီးထားလိုက်အမတခါရဲလာပို့လိုက်မယ်ဒီမောင်လေးနော် ဟုတ်ကဲ့အင်းကြီးပဲလေဝယ်တာပါဒီမှာဒီကောင်ပါလေကျောင်းကြီးအောက်ထပ်မှာနေရဆိုတော့ရင်းရင်လားဒီသားခိုင်းနေတယ်ရှိတယ်ပြောကျွန်တော်ရှိတော့လဲဒီသားထားရင်နေအဲ့ဒါကြောင့် မောင်လေးအားလာအမယောက်ျားကြည့် မမလေး သူကလေမသိရနေတာအမယောက်ျားဟိုသူကလေအင်ကြီးဝယ်ချင်လို့လေဒီလိုက်ရလက်ပြပေးလိုက်အောင်နော်အဲ့ဒါနဲ့မောင်လေးအင်ကြီးဝယ်ချင်တာနော် မဝယ်တော့ဘူးမဟုတ်ဘူး ဟဲ့မင်းငါမင်းကဘာလုပ်တော့ မတာကြည့်လို့မွယ်ဒီမှာဒါလေးစားတာခင်းစားတာ အမယောက်ျား မဟုတ်အပိတ်ခရခရ ဟဲ့ငါမင်းကဘာလုပ်တာလဲဟဲ့ ဒါခရီးပဲရှိသေးတယ်ဟုတ်တယ်အမေခေါ်နေပြေးတာပေါ့အမေခေါ်တာ တွေ့ပဲ အမေခေါ်နေမေးကြဖို့အမေခေါ်တာ တွေ့ပဲ